ရှမ်းပြည်နယ်တောင်ပိုင်းအောင်ပဲမြို့ရှိဘုံမူကြီးဘာထူကြောင်တန်းကိုအဖွဲ့စုံပါတဲ့ကော်မတီနဲ့အများပြည်သူရှိမှမှရွှေပြောင်းခြင်းဖြစ်တယ်လို့တာဝန်ရှိသူတွေကမတ်လ28ရက်နေ့ပိုင်းကပြောကြားခဲ့ပါတယ်။ဘုံမူကြီးဘာထူကြောင်တန်းရွှေပြောင်းကိစ္စကို2018ခုနှစ်ဇွန်လမှာစတင်ဆွေးနွေးခဲ့ပြီးလွတ်တော်ကိုယ်စားလှယ်စီမံခန့်ခွဲရေးကော်မတီဝင်များအောင်မန်းဒေသခံတက်ကြီးဝါကြီးပုဂ္ဂိုလ်များလမ်းဦးစီးဌာနမြို့နယ်အုပ်ချုပ်ရေးမှူးသက်ဆိုင်ရာရပ်ကွက်အုပ်ချုပ်ရေးမှူးများစီမင်းသားရေးအဖွဲ့ဝင်များကြောက်တန်စတင်လှုပ်ဆောင်ခဲ့တာကိုသိမိခဲ့တဲ့ပုံကများရမိရဖအနေနဲ့ကော်မတီကိုစတင်ဖွဲ့စည်းခဲ့တယ်လို့သိရပါတယ်။မတ်လ22ရက်နေ့ကပြုလုပ်ခဲ့တဲ့အစည်းအဝေးဆုံးဖြတ်ချက်အရမတ်လ28ရက်နေ့မနက်ပိုင်း9နာရီချိန်မှာအများပြည်သူလူထုလူတရာခန့်ရှေ့မှာပွင့်လင်းမြင်သာစွာနဲ့ကြောက်တန်ရွှေပြောင်းခြင်းလုပ်ငန်းကိုဆောင်ရွက်ခဲ့ခြင်းဖြစ်တယ်လို့တောင်ကြီးခရိုင်လမ်းဦးစီးဌာနမှလက်ထောက်ညွှန်ကြားမှုဦးမျိုးလင်းကပြောပါတယ်။ကလောမီကနေပြီးတော့တောင်ကြီးမျိုးပေါ့နော်။တောင်ကြီးမျိုးအထိကိုကျွန်တော်တို့ကEC လေးလမ်းသွား48ပြည့်ကျခင်းနေတဲ့လုပ်ငန်းတွေရှိပါရဲ့ဗျ။အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီစုစုပေါင်းကလောနဲ့တောင်ကြီးက45မိုင်ရှိပါတယ်။45မိုင်ရှိတဲ့အခါမှာကျွန်တော်တို့ရဲ့ဒီ45မိုင်အတွင်းမှာပေါ့နော်လမ်းနဲ့အတွင်းမှာကျွန်တော်လမ်းချေဖို့အတွက်မလွတ်ကင်းတဲ့အရာတွေအများကြီးကျွန်တော်တို့ကြုံတွေ့ခဲ့ရပါတယ်။အဲ့မှာကျွန်တော်တို့ယာယီဈေးဆိုင်တွေ၊ချန်စီယိုးတွေ၊နောက်ကကျွန်တော်လျှက်စစ်မီတိုင်းတွေ၊ကျွန်တော်တစ်ပင်တွေ၊ဆက်သွေးတိုင်းတွေအစရှိတဲ့ပေါ့နော်။အများကြီးတွေ့ခဲ့ရပါတယ်။အဲ့ဒီထဲမှာကျွန်တော်တို့အခုဒီနေ့ on menu မှာဆိုရင်ကျွန်တော်နေရာရွှေ့ပြောင်းမှုအတွက်ကိုလုပ်ဆောင်ခဲ့တယ်။ကျွန်တော်တို့ဘူမီပါထူအထိမ်းမှတ်ကြောက်စာတိုင်းပေါ့။နောက်တစ်ခါကျွန်တော်တို့နာယီစင်ပေါ့။ဒီနှစ်ခုကတော့ကျွန်တော်တို့ဒီနေ့ကျွန်တော်တို့ရွှေ့ပြောင်းတဲ့အလုပ်ကလေးဆောင်ရွက်တာဖြစ်ပါတယ်။ဒီလိုလေးဆောင်ရွက်မှုအတွက်ကိုဆိုလို့ကျွန်တော်တို့ကတော့ဒီကျွန်တော်တို့ကော်မတီဖွဲ့ထားပြီးတော့အခါကျတော့မှကော်မတီရဲ့သဘောထားနဲ့ကော်မတီဘွိုက်နဲ့ပေါ့နော်ကော်မတီကနေအစည်းအဝေးတွေအချိန်ချင်းကျင်းပခဲ့တဲ့ဆုံးဖြတ်ချက်တွေအချိန်ချင်းကျွန်တော်တို့ဆွေးနွေးပြီးတော့မှဆုံးဖြတ်ချက်တွေချမှတ်ပြီးတော့မှကျွန်တော်တို့ဒါကိုဒီနေ့မှစတင်ပြီးတော့ရွှေ့ပြောင်းခြင်းဖြစ်ပါတယ်ဗျဒါကိုဘယ်ချိန်ကြီးဆက်လုပ်ခဲ့တာဆိုကျွန်တော်2018ခုနှစ်ကျွန်တော်တို့ဇွန်လမှာလေးကကျွန်တော်တို့စပြီးတော့အစည်းအဝေးတွေစတင်ကျင်းပခဲ့ခြင်းဖြစ်ပါတယ်ဗျအောင်ပဲမြို့ရှိဘုံကြီးဘာထူပန်းကျင်မှာလည်းအဆိုပါကြောက်တန်အထိမ်းမဲ့ပုံစံတို့တို့ကိုတိစောက်ပေးသွားမယ်လို့သိရပါတယ်။ကြောက်တန်ရှေ့ပြောင်းခြင်းလုပ်ငန်းကိုဖွဲ့စုံဌာနဆောင်နဲ့ကော်မတီရဲ့သဘောထားတွေနဲ့ဆောင်ရွက်ခြင်းဖြစ်တယ်လို့ပြည်သူ့လွတ်တော်ကိုယ်စားလှယ်ကိုတန်းထိုက်ကလည်းအတည်ပြုပြောကြားခဲ့ပါတယ်။ဘုံမူကြီးဘာထူဟာအောင်ပဲမှာကြောက်ဆုံးခဲ့တာမဟုတ်ပဲရှမ်းပြည်တောင်ပိုင်းဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသရောင်ငယ်မြို့နယ်ရှိထဲလူကြီးရွာမှာကြောက်ဆုံးခဲ့တာဖြစ်ပြီးအဆိုပါထဲလူကြီးရွာမှာဘုံမူကြီးဘာထူအယိုးပြအုပ်ထည့်သွင်းထားတဲ့ကြောက်တန်ရှိပြီး2016ခုနှစ်ဇူလိုင်လ10ရက်နေ့ကအဆိုပါကြည့်ရမှာဘုံမူကြီးဘာထူနှစ်တရာပြည့်ပွဲကိုကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်